အားလုံးပဲမင်္ဂလာပါTHIHA channel မှာပြန်လဲကြိုဆိုပါရစေကျွန်တော်ယနေ့ပြောပြမယ့်အကြောင်းအရာကတော့ကျွန်တော် branding mode ရဲ့ကျွန်တော်ပတ်တူးအကြောင်းကျွန်တော်ပြောပြမှာဖြစ်ပါတယ်ပြီးခဲ့တဲ့တစ်ပတ်မှာကျွန်တော် normal group နဲ့ dark group အကြောင်းကျွန်တော်ပြောခဲ့ပြီးသားဖြစ်ပါတယ်ကျွန်တော်ယနေ့မှာ light group ရဲ့ contrast group ရဲ့ဆိုပြီးတော့ group နှစ်ခုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ကတော့THIHAပါကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်း subscribe လုပ်သွားပေးပါဦး light group အကြောင်းကိုကျွန်တော်ပြောမှာဖြစ်ပါတယ် light group อ่ะဆိုလို့ရှိရင် dark group ရဲ့စန့်ကျင်ဘက်ဖြစ်ပါတယ် light group မှာဆိုရင်ကျွန်တော်တို့က light ရဲ့ screen ရဲ့ color dot ရဲ့ linear dot ရဲ့ lighter color ရဲ့ဆိုပြီးတော့၅ခုပါဝင်ပါတယ်ကျွန်တော်ကိုယ်ပိုင် creation မလုပ်ရှင်တဲ့အခါမှာဒီ internet ပေါ်မှာရှိတဲ့ပုံတွေကိုကျွန်တော်တို့က download ဆွဲမယ်ပြီးလို့ရှိရင်ကျွန်တော်တို့ကအပေါ်ကနေပြီး overlay ထပ်မယ်အဲလိုမျိုးခါတွေမှာဒီ mode တွေကအဆင်ပြေပါတယ်အသုံးများတဲ့နှစ်ခုကတော့ screen နဲ့ color dot ဖြစ်ပါတယ်ကျွန်တော်ဘယ်လိုမျိုးပုံတွေသုံးလို့ဆိုတော့မိုးရွာတာတို့နှင်းကြတာတို့မီးလောင်တာတို့အဲလိုမျိုးပုံတွေမှာသုံးတာဖြစ်ပါတယ်တနည်းအားဖြင့် PNG မဟုတ်တဲ့ file တွေပေါ့ကျွန်တော်နောက်ခံတွေကို transparent မဖြစ်တဲ့ပုံတွေကိုကျွန်တော် guide ထုတ်စရာမလိုဘဲနဲ့ဒီမှာကျွန်တော် blending mode ပြောင်းလဲခြင်းအပြင်နောက်ခံ background layer နဲ့အပေါ်ကကျွန်တော်တို့ဒီ blending layer နဲ့အဆင်ပြေအောင်သူကထပ်ပေးမှာဖြစ်ပါတယ်ဒီ light group မှာဆိုလို့ရှိရင်သူက dark group ရဲ့ဆန့်ကျင်ဘက်ဖြစ်တဲ့အတိုင်းပဲ dark group မှာတော့အဖြူရောင်ကိုသူက hide ထားမှာဖြစ်ပါတယ်အနက်ရောင်ကိုသူကပြပေးပါတယ်ဒီ light group မှာတော့အနက်ရောင်ကိုသူကဖြောက်ထားပြီးတော့ဖြူရောင်ကိုသူကပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်ပါဒီမှာကျွန်တော်တို့က light ကိုထားလိုက်ရင်အဖြူရောင်ကိုသူကပြပြီးထားမှာပါအနက်ရောင်ကိုသူကဖြောက်ပြီးထားမှာပါကျွန်တော်ပြီးခဲ့တဲ့ mode လေးအကြောင်းကျွန်တော်တစ်ချက်ပြန်ပြောပြရစီပြီးခဲ့တဲ့ mode မှာဆိုရင်ကျွန်တော်တို့ကဒီ dark group မှာဆိုလို့ရှိရင်သူကအနက်ရောင်ကိုပြပြီးထားတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့အနက်ရောင်ထင်းထင်းမြင်နေပါတယ်ဒီမှာဆိုရင် multiply mode ပဲဖြစ်ဖြစ်color ဘန်းပဲဖြစ်ဖြစ် linear ဘန်းပဲဖြစ်ဖြစ် dark color ပဲဖြစ်ဖြစ်အဲဒီမှာဆိုရင်ကျွန်တော်တို့ကအနက်ရောင်ကထင်းထင်းမြင်နေရမှာဖြစ်ပါတယ်light group မှာတော့အဖြူရောင်ကထင်းထင်းမြင်နေရမှာဖြစ်ပါတယ်ကျွန်တော် light ကိုဘယ်လိုမျိုး mode တွေမှာအများဆုံးသုံးလဲဆိုတော့ကျွန်တော်ညအချိန်ခါမှာ tripod နဲ့တည်ပြီးတော့ကျွန်တော်ဒီ camera နဲ့ကျွန်တော်ရိုက်တဲ့ပုံတွေကျွန်တော်ဘန်းမုံနဲ့ရိုက်တဲ့ပုံတွေကိုကျွန်တော်ပို့ပြီးတော့အချိန်ကိုပို့လို့ခြင်းနဲ့ပုံတွေပေါင်းခြင်းတဲ့အခါမှာဒီကျွန်တော်အောက်ခံbackground ပေါ်မှာပုံ3ပုံမြင့်3ပုံ5ပုံမြင့်5ပုံအဲလိုမျိုးထပ်ပြီးတော့ကျွန်တော်တို့ light လုပ်လိုက်တဲ့အခါမှာသူကဒီမှာရှိတဲ့အလင်းတွေအားလုံးသူပေါင်းပြီးမှဖြစ်ပါတယ်အများဆုံးသုံးတာကတော့ကျွန်တော် astrology photography ဆိုတဲ့ကျွန်တော်ဒီကောင်းကင်မှာရှိတဲ့နက္ခတ္တရာပုံတွေပေါ့အဲလိုမျိုးပုံတွေရိုက်တဲ့အခါမှာဒီ light အုပ်ကတော့မပါမဖြစ်တော်တော်အသုံးဝင်တဲ့ mode ဖြစ်ပါတယ်ဒီ light group မှာကျွန်တော်အတော်များများအသုံးပြုတဲ့နှစ်ခုကတော့ screen mode နဲ့ color dot mode ဖြစ်ပါတယ် screen ကတော့ကျွန်တော်အနက်ရောင်သူက PK ကိုလုံးဝဖျောက်ပြီးမှဖြစ်ပါတယ်ဒီ color dot ကကြတော့အရောင်တွေကို color တွေကိုတောက်ပလာမှဖြစ်ပါတယ်ကျွန်တော်ဒီမှာဆိုရင် color dot ဆိုရင်ဒီအရောင်တွေကတောက်ပလာမှဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့တစ်ပတ်ကကျွန်တော်ပြောခဲ့တဲ့ color band မှာဆိုရင်တော့သူကမှောင်သွားမှာပါ ZawGyi band ပုံစံပေါ့ကျွန်တော်ဥပမာအနေနဲ့ကျွန်တော်ဒီပုံတစ်ပုံမှာကျွန်တော်ဒီမှာဆိုရင်မိုးရွာနေတဲ့ပုံဖြစ်ပါတယ်ဒီအနက်ရောင်နောက်ခံနဲ့ရှိတဲ့ဒီ rainy ပေါ့မိုးရွာနေတဲ့ပုံစံလေးဖြစ်ပါတယ်ကျွန်တော်ဒီပုံမှာဆိုရင်ကျွန်တော်သူ့ကို light ထားလိုက်မယ်ဆိုလို့ရှိရင်ဒီအနက်ဒီကိုအကုန်လုံးသူကဖောက်ပြီးမှဖြစ်ပါတယ် screen ဆိုရင်လည်းအဲ့တိုင်းပါပဲ color dot ဆိုရင်လည်းအဲ့တိုင်းပါပဲ screen နဲ့ color dot နဲ့ရောက်တော့ဒီ screen ကတော့မုံမှာဆိုလို့ရှိရင်တော့ normal mode ပုံစံပြောလို့ရတာပေါ့ color dot မှာတော့ဒီ color တွေနဲ့အရောင်တွေပို့ပြီးတော့တောက်လာမှာပေါ့ဘိုးရွာနေတဲ့ပုံရိပ်ထဲမှာဒီမီးရောင်လေးတွေပါလာမှာပေါ့သူကတော့နည်းနည်းတုံတန်းကိုသဟဇာတာဖြစ်စေတာပေါ့ linear dot ရောက်တော့သူကတော်တော်ကြီးကိုမှကျန်းသွားပြီဗျသူ့ရဲ့ပို့ဆိုတာကတော့ဒီ lighter color ပေါ့ကျွန်တော်အဆင်ပြေဆုံးကတော့ screen နဲ့ color dot ပဲဖြစ်ပါတယ်ဒီမှာဆိုရင်နောက်ထပ်တစ်ပုံအနေနဲ့ကျွန်တော်နှင်းကြနေတဲ့ပုံလေးပေါ့ဒီမှာဆိုရင်ကျွန်တော်က screen သို့မဟုတ် color dot ဒါဆိုရင်သဟဇာတာဖြစ်သွားပါပြီကျွန်တော်တလက်စရဲပြီးခဲ့တဲ့တစ်ပတ်မှာကျွန်တော်မပြောခဲ့ရဘဲနဲ့ကြံခဲ့ရတဲ့အားတစ်ခုရှိပါတယ်ကျွန်တော်တို့ဒီမှာဆိုရင်ဒါကတော့ကျွန်တော်တို့ဒီသူ့ရဲ့ PGR white နဲ့ပေါ့
အဲ့လိုမျိုးပုံနေဆိုရင်ကျွန်တော်တို့က darken group ပေါ့ darken group မှာဆိုလို့ရှိရင်သူက show black hide white အဖြူရောင်သူကဖုံးထားပြီးတော့အနက်ရောင်သူကပြပေးမှာဖြစ်ပါတယ်အစဉ်ပြေဆုံးတော့ကျွန်တော်တို့က dark color ဖြစ်ပါတယ်အဲ့လိုမျိုးအသုံးပြုလို့ရပါတယ် stroke တစ်ခုအနေနဲ့ contrast group ကိုကျွန်တော်ပြောပြမှာဖြစ်ပါတယ် contrast group မှာဆိုရင် overlay ရယ် soft light ရယ် hard light ရယ် vivid light ရယ် linear light ရယ် pen light ရယ် hard mix ရယ်ဆိုပြီးတော့ရှိပါတယ်ဒီ contrast group မှာဆိုလို့ရှိရင်တော့ကျွန်တော်အသုံးများတာတော့ overlay ရယ် soft light ရယ် vivid light ရယ် linear light ရယ်ဆိုပြီးတော့ကျွန်တော်အသုံးများပါတယ်ဘယ်လိုမျိုးတွေမှာကျွန်တော်သုံးလဲဆိုရင်ကျွန်တော်တို့ကပုံတစ်ပုံကိုပို့ပြီးတော့ sharp and clear ဖြစ်ရှင်တဲ့အခါတွေမှာကျွန်တော်တို့အဲ့ဒီ blending mode ကိုသုံးပါတယ်သူကဆိုလို့ရှိရင် neutral tone တွေနဲ့ဒီ 75% of gray တွေကိုသူက hide ပေးထားမှာဖြစ်ပါတယ်အလင်းနဲ့အမှောင်နှစ်ခုစလုံးကိုထောက်ပံ့ပေးပါတယ်လင်းနဲ့အမှောင်နှစ်ခုစလုံးကိုဘယ်လိုထောက်ပံ့ပေးလဲဆိုရင်ကျွန်တော်ဥမာတစ်ခုအနေနဲ့ပြမှာဖြစ်ပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီနောက်ခံအနက်နဲ့ကျွန်တော်ခုန snow နှင်းကြတဲ့ပုံနဲ့ကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ဒီမှာပထမဆုံးဒီမှာ overlay လို့ထားလိုက်ပြီဆိုလို့ရှိရင်ဒါဆိုရင်ဒီပုံမှာဆိုလို့ရှိရင် तू က black ဒီအကုန်လုံးကို तू က hide သွားပါပြီ white ဒီအကုန်လုံးကို तू က show တာဖြစ်ပါတယ် overlay နဲ့ soft light နှစ်ခုတည်းဒီအပေါ်ကနှစ်ခုတည်းကျွန်တော်တို့က black ဒီကို तू က hide မှာဖြစ်ပါတယ်အဖြူရောင်တွေကို तू ကပြပေးမှာဖြစ်ပါတယ်ဒီအောက်မှာရှိတဲ့ hard light က vivid light က linear light က pen light က hard mix ကအဲ့ဒါတွေကတော့အနက်ရောင်ကိုပြပေးမှာဖြစ်ပါတယ်အဖြူရောင်တော့ထုတ်ဖောက်ပြီးမြင်ရမှာဖြစ်ပါတယ်ဒီပုံမှာဆိုလို့ရှိရင်ကျွန်တော် overlay သုံးမဟုတ် soft light နဲ့ပဲဒီနှင်းကြတဲ့ပုံစံလေးကိုကျွန်တော်တို့ဒီ dreaming ပုံစံလေးဖန်တီးခြင်းနဲ့ဆိုရင် overlay သုံးလို့အဆင်ပြေမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော် detail တွေကိုပို့ပြီးတော့ပေါ်လွင်ခြင်းတဲ့အခါတွေမှာသုံးတာဖြစ်ပါတယ်ကျွန်တော်ဒီ filter တွေက other တွေက high pass ဒီမှာဆိုရင်ကျွန်တော်တို့ကကိုလိုချင်တဲ့ detail ရလောက်တဲ့အနေထားမှာ okay ကိုနှိပ်ပြီးတော့ landing mode ထဲကကျွန်တော်တို့ဒီမှာ soft light က vivid light ကအဲ့ဒီမျိုးပဲသုံးရမှာဖြစ်ပါတယ်ကျွန်တော်ကြံတဲ့ဟာတွေသုံးလို့မရဘူးလားဆိုတော့ရပါတယ်ကြံတဲ့ဟာတွေဆိုလို့ရှိရင်ဒီ shuffle နေပူကျန်းသွားမှာဖြစ်ပါတယ်ဒီမှာဆိုရင်တော့ကျွန်တော် soft light ပဲထားလိုက်ပါမယ်ဒါ before ပါဒါ after ပါဒီလေးတွေတည်တည်သားတက်လာတာဖြစ်ပါတယ်ကျွန်တော်ပြောပြပေးတဲ့ video file တွေက မိတ်ဆွေတို့တဲ့တောင်းတနေရာနေသုံးတဲ့တယ်ဆိုရင်ကျွန်တော်ရဲ့ THIHA channel ကို subscribe လုပ်ခဲ့ပေးပါဦးအားလုံးဆင်ပြေကြပါစေ Let it go, make my body go. Take our bodies higher and higher.